မင်္ဂလာပါပြည်သူကြီးဒီနေ့ကျွန်တော်တို့လေ့လာသွားမယ့်ကြောင်းရာရတော့တကယ်ကိုစိတ်လှုပ်ရှားဖို့ကောင်းပါတယ်ရွှေပြောင်းအခြေချလူငယ်ဘဝကနေစံချိန်ချိုးကမ္ဘာချန်ပီယံတယောက်ဖြစ်လာတဲ့ Joshua Van ရဲ့တမိုင်းဝင်ခရီးစဉ်ကိုတေးစစ်ရှင်းပြပေးသွားမှာပါကဲဆက်လက်ကြအောင်ဗျာ26စက္ကန့်ဟုတ်ပါတယ်26စက္ကန့်ဆိုတာတကယ်တော့မြတ်တောင်တစ်ခါစာချင်းလေးပါပဲဒါပေမဲ့ခင်ဗျားတို့ယုံနိုင်မလား Joshua ဟာကမ္ဘာအမြင့်ဆုံး UFC Flyweight Champion ဆုကြီးကိုသိမ်းပိုက်ဖို့အတွက်အဲ့ဒီ26စက္ကန့်လေးပဲအချိန်ယူခဲ့ရတာပါတကယ်ကိုအမခံပါပဲသူဒီလိုအောင်မြင်မှုမျိုးကိုဘလို့ရယူခဲ့လဲဆိုတာမပြောခင်သူ့ရဲ့ဇာလန်ဘယ်ကနေစတင်ခဲ့လဲဆိုတာကိုအရင်လုံးကြည့်လိုက်အောင်သူကို The Fearless တမမို့မကြောက်မရွံ့ဘူးလို့တင်စားကြပါတယ်ဒီနာမည်ကအလကားရလာကတော့မဟုတ်ပါဘူးကဘာဒလာဖျက်သိမ်းခဲ့ရတဲ့သူ့ရဲ့မူလစခီးစင်ကနေစတင်ခဲ့တာပါသူ့ရဲ့ငယ်ဘဝကိုပြန်ကြည့်မယ်ဆိုရင်မြန်မာနိုင်ငံချင်းပြည်နယ်ဟာခါမြို့လေးမှာမွေးဖွားခဲ့တာပါဒါပေမဲ့နိုင်ငံရေးချီနေတဲ့အကြောင်းအသက်9နှစ်အရွယ်မှာတင်မလေးရှားနိုင်ငံကိုပြောင်းရွှေ့ခဲ့ရပါတယ်။အဲဒီကနေမှအသက်12နှစ်အရွယ်မှာအမေရိကန်ပြည်ထောင်စုဟူစတန်မြို့မှာအပြီးတိုင်းအခြေချခဲ့တာပါ။ဒီညမှာစိတ်ဝင်စားစရာအကောင်းဆုံးကဘာလဲသိလား။သူဟာတိုင်းပုံစုံကိုခန်းပညာရပ်ဖြစ်တဲ့ MMA ကိုအသက်19နှစ်ရောက်မှစတင်လေ့ကျင့်ခဲ့တာပါ။ Professional အားကစားလောကမှာဆိုရင်ဒါဟာတော်တော်လေးနောက်ကျမှစတင်တယ်လို့ပြောလို့ရပါတယ်ဗျာ။သူ့ရဲ့နာမည်ရင်းကတော့ Joshua Van ထောင်ပါငငယ်လေးတွေကနိုင်မြန်းလေးဖြစ်ကြုံပြီးအခက်ခဲပေါင်းစွန်ကြကကြီးပြင်းခဲ့ရတဲ့ဒီအတွေ့အကြုံတွေကသူ့ကိုအများကြီးရင့်ကျက်စေခဲ့တာသိချပါရဲ့အဲ့ဒီဖြတ်တန်းမှုတွေကပဲဘယ်တော့မှအရှုံးမပေးတတ်တဲ့ဘာမှမကြောက်တတ်တဲ့ The Fearless ဆိုတဲ့ကိုယ်ပိုင်လက္ခဏာတစ်ခုကိုမွေးဖွားပေးလိုက်ကြပါပဲဆိုတော့ဒီလိုနောက်ခံသမိုင်းကြောင်းတဲ့လာတဲ့လူငယ်လေးတစ်ယောက်ဟာ MMA စတင်လေ့ကျင့်ပြီး9နှစ်ဆိုတဲ့အချိန်တိုလေးအတွင်းမှာပဲ Champion ခါပါစီကိုဘယ်လိုများရှောက်လန်းခဲ့လဲ Opticon ဂျိုးအိုင်းသေးကသူ့ရဲ့အမခန့်တက်လန်းကိုစက်ကြည့်ကြအောင်အဓိကအလဲပြောင်းကတော့2025ခုနှစ်ဒီဇင်ဘာ6ရက်နေ့ကကျင်းပခဲ့တဲ့ UFC 323ပွဲစဉ်မှာအဲ့ဒီပွဲမှာလက်ရှိချန်ပီယံ Alexander Pantoja ရဲ့ကန်ချက်ကိုသူကလက်တစ်ဖြက်ဖမ်းချုပ်ပြီးလေးချလိုက်ရကနေ Pantoja လက်မောက်တန်ရရသွားခဲ့တာပါအဲ့ဒီမှာတင်26စက္ကန့်လေးနဲ့ပြိုင်ဘက်ကိုအလေးထိုးပြီး UFC Flyweight Champion အထက်ဖြစ်လာခဲ့တာပါဒါတင်ဘဲလာဆိုတာမဟုတ်သေးပါဘူးပြီးခဲ့တဲ့မေလ9ရက်နေ့က UFC 328ပွဲစဉ်မှာဂျပန်ထိပ်သီး fighter Tatsuro Taira နဲ့ပထမဆုံးခါပတ်ကာကွယ်ပွဲထိုးတက်ခဲ့ရပါဒီပွဲကတော့တကယ်ကိုအကျိတ်အနေပါပဲ9ကြီးမြောက်ရောက်မှာ TKO နဲ့အနိုင်ယူပြီးသူ့ရဲ့ခါပတ်ကိုအောင်မြင်စွာကာကွယ်နိုင်ခဲ့တာပါဒီလိုအောင်မြင်မှုတွေနဲ့အတူသူဟာတာမန်ချန်ပီယံတရားအဖြစ်နဲ့တင်ရပ်တန့်မနေခဲ့ပါဘူး UFC သမိုင်းမှာဘယ်သူမှမလုံနိုင်ခဲ့တဲ့စံချိန်သစ်တွေကိုပါစစ်တိုက်ဆိုသလိုချိုးဖျက်ခဲ့ပါတယ်သူတင်ထားရဲ့သမိုင်းဝင်မတန်းတွေကိုကြည့်လိုက်အောင်ပါပထမဆုံးအချက်အနေနဲ့သူဟာအာရှတဲ့ဖွာအမျိုးသားကစားသမားတွေထဲကတော့မြန်မာနိုင်ငံဖွာတွေထဲကပါပထမဆုံးကမ္ဘာချန်ပီယံဖြစ်လာတာပါပြီးတော့သူက2001ခုနှစ်အောက်တိုဘာလမှာမွေးဖွားသူဆိုတော့21ရာစုမှာမွေးဖွားသူတွေထဲကပထမဆုံးခါပတ်ရတဲ့ UFC ချန်ပီယံလည်းဖြစ်ပါတယ်နောက်ထပ်အံ့ဩစရာကောင်းတာက John Jones ပြင် UFC သမိုင်းတစ်လျှောက်ဒုတိယမြောက်အသက်ငယ်ဆုံးချန်ပီယံမှာအသက်24နှစ်နဲ့59ရက်လေးနဲ့ဒီလိုအောင်မြင်မှုတွေရခဲ့တာကတိုင်းပေါင်းစုံအားကစားလောကမှာမျိုးဆက်သစ်တွေရဲ့အာဘာတဲ့နေရာယူလာမှုကိုထင်ထင်ရှားရှားပြသနေတာပါပဲအခုသူ့ရဲ့လက်ရှိအဆင့်တမှတ်ချက်ကိုပြောပြချင်ပါတယ်ဒါပေမဲ့မပြောခင်Pound for pound ဆိုတော့ဘာလဲဆိုတာလေးကိုနည်းနည်းရှင်းပြပါရစေအားကစားလောကမှာ Pound for pound လို့ခေါ်တဲ့ P4P ဆိုတာ weight တန်းမတူညီတဲ့ fighter တွေကိုကိုယ်လေးချင်းကွာခြားမှုမရှိဘူးလို့ယူဆပြီးရေချင်းတက်တက်ကိုပဲနှိုင်းရှင်ပြတဲ့အကောင်းဆုံးအဆင့်သတ်မှတ်ချက်စနစ်တစ်ခုဖြစ်ပါတယ်ဒီတော့နံပါတ်9ဒီကင်းနန်ကဘာကိုဆိုလိုတာလဲဟုတ်ပါတယ် Joshua ဟာလက်ရှိမှာတကမ္ဘာလုံးက UFC fighter တွေအားလုံးထဲမှာ Pound for pound အဆင့်9မှာရပ်တည်နေပါတယ်စဉ်းစားကြည့်ပါဦးဝိတ်တန်းအားလုံးပေါင်းထဲကနေကမ္ဘာအကောင်ဆုံးထိတ်တန်းကစားသမား9ယောက်မြောက်နေရာကိုရယူထားလာကသူ့ရဲ့အရေးချင်းကိုအခိုင်အမာတက်တည်ပြနေတာပါပဲအဆင့်9ဆိုတဲ့နေရာကိုရောက်ဖို့ဆိုတာလွယ်ကူတဲ့ကိစ္စတော့မဟုတ်ပါဘူးသူ့ရဲ့တိုက်ခိုက်မှုစွမ်းရည်လေးကင်ကနန်အချက်လက်တွေကိုတေချာတက်ချက်ကြည့်မယ်ဆိုရင်တော့ဒါကတိတ်ကိုအန်တော်စရာကောင်းနေတာကိုတွေ့ရလိမ့်မယ်အဓိကကြည့်ရမှာကသူ့ရဲ့ MMA မှတ်တမ်းမှာသူဟာပွဲပေါင်း19ပွဲကစားထားတဲ့အချိန်မှာ18ပွဲအထိကိုအနိုင်ရထားပြီး2ပွဲသာရှုံးနေထားပါတယ်။ဒီလိုနိုင်ပွဲ18ပွဲကိုရယူဖို့သူဘလို့တိုက်ခိခဲ့လဲဆိုတာအသေးအချာခွဲချမ်းစိတ်ဖြာကြည့်အောင်ဗျာ။သူအနိုင်ရခဲ့တဲ့ပွဲတွေကိုပြန်ကြည့်မယ်ဆိုရင်နိုင်ပွဲ17ခုပွဲထဲကကိုပွဲကပြိုင်ဘက်ကိုအလဲထိုးတာမဟုတ်တန်ရာရကိုလုတ်ပြီးနိုင်ခဲ့တာပါ။6ပွဲကတိုင်ပွဲဖြတ်နေဖြစ်ပြီးကျန်တဲ့ညီပွဲကတော့ submission လို့ခေါ်တဲ့အချိုအကွက်နဲ့အနိုင်ယူခဲ့တာဖြစ်ပါတယ်။ဒီချက်ကိုကြည့်ရင်တွေ့အနိုင်ပွဲထက်ဝက်ချိုကပြိုင်ဘက်ကိုပြင်းထန်တဲ့ထိုးနှံမှုတွေနဲ့အဆုံးသတ်ထားတာကိုတွေ့ရမှာပါ။ဒါကဂျိုဝိုင်းထဲမှာတွေ့ရဲ့အင်အားနဲ့ဖျက်ဆီးနိုင်စွမ်းဘယ်လောက်ကြီးမားတယ်လဲဆိုတာကိုတက်တည်ပြနေတာပါပဲ။ကဲအခုပြောပြမယ့်ကင်းကနန်ကတော့ပရိသတ်တီကိုတကယ်အံ့တော်သွားစေမှာအသေးချပါပဲ။ရှစ်ဒတ်တမရီထုံးဒါကဘာလဲဆိုတော့သူဟာတမက်နဲ့အတွင်းမှာ
ပြိုင်ဘက်ကိုအထီးရောက်ဆုံးထိုးညက်နိုင်တဲ့အကျင့်အရက်အတွက်8ချက်ကျော်ရှိနေတာပါဒီပမာဏဟာ UFC Flyweight ဝိတ်တန်တမိုင်းတစ်လျှောက်လုံးမှာအများဆုံးစံချိန်တင်ထားတာဖြစ်ပါတယ်တကယ်ကိုလက်တစ်ပြက်မြန်ဆန်ပြီးပြင်းထန်ထိရောက်တဲ့တိုက်ခိုက်မှုတွေပါပဲဗျာ ဒီတော့ဆိုရင်သူ့ရဲ့စွမ်းဆောင်ရည်တွေကိုအားလုံးမျက်မြင်ကိုယ်တွေ့ထိလောက်ပြီးထင်ပါတယ်ဒီတော့မေးစရာရှိလာတာကအသက်24နှစ်ရွယ်လေးနဲ့သမိုင်းဝင်ခပ်ပကောက်ွယ်မှုတွေစမ်းချင်တင်အချက်လက်ကြီးအများကြီးပိုင်ဆိုင်ထားတဲ့ဒီ The Fearless လူငယ်လေးကို80မိနစ်တင်မှာဘသူကများတားဆီးနိုင်မလဲဆိုတာပါပဲသူ့ရဲ့နာဂတ်ကတော့ဘောင်ခလို့မရတော့အောင်ကိုကြည့်မှရွှေ့ပြနေပါသေးတယ်ဒီနေ့ရှင်းလင်းတင်ပြချက်လေးကိုအဆုံးထိအထူးကလိုက်ပါလေးလာပြီးတဲ့အထက်အားလုံးကိုကျေးဇူးများတင်ပါတယ်ဗျာ